Mingla wa shin. Dine do, a si miare, mwenu yin ngadanwo, a si topi do, ngadan hen chen sa li chesa wa re shin. Mele jin li ne cheta su ro, ma I ro bene, sa lu tro li gong dwa ba re. Ngadan nga fe da wo, si jo tan zin mi ro, a ya ta a yin zong ne ba me shin. San nui mo u ne nge te ba me. Da shi nga mo u ne nge te ba re. စားနေငယ်ထဲပါတယ်ငါတန်းငါမွေးမြူရင်ငါတန်းကိုဝယ်လိုက်မိလို့အစီတော်တော်လေးများပါတယ်အစီမကြိုက်တဲ့သူတွေဆိုလို့ရှိရင်မြင်းငါတန်းကိုမေးဝယ်ပါရှင်အရသာတွေအသားတွေစိတ်ဝင်သွားအောင်လို့တေချာလေးနှက်ဆက်အောင်လို့နယ်ပေးပါတယ်ရှင်ပြီးပြီဆိုရင်တော့ဒီအရသာလေးတွေဝင်အောင်လို့အနည်းဆုံး အစီထုတ်တဲ့အနေနဲ့ကြော်လိုက်ပါမယ်ရှင်။အိုးတဲ့ကိုစီလင်းနည်းနည်းလေးပဲထည့်ပါရစေ။ငါတန်းထဲကလည်းအစီတွေထွက်လာအောင်ပါဆိုတော့စီကိုအများကြီးသုံးကြရမလို့ပါဘူးရှင်။စီလင်းနည်းနည်းပူလာပြီဆိုတာနဲ့မီးအားကိုပြန်လျှော့ထားလိုက်ပါရစေ။အခုလိုမီးအားပြန်လျှော့လိုက်တဲ့အကြောင်းအရတော့စီပေါက်မှာဆိုလိုပါအဲဒါကြောင့်မလို့မီးလျှော့ပြီးတော့မှငါတန်းထည့်ပါရစေ။ပြီးပြီဆိုရင်တော့ငါအတုံးလေးတွေကိုတိတိကျက
Along tap baby so in all, a pony pian obidoma, me punai bade. A see me out or see bama solo, a kulumu, a pony obido jobi ravashi. Me out or a lele long neve jobi bade. Alpaga yala obido, the palan no me solution, a yezo me go pay like bade. Bibi edo abisuroma, a pony pumido, the palan be badeshi. Tilumu li, say she jilly lobby mesoe, see bama go, long as say buzi amuro baoshi. အခုငါတန်လေးတွေကိုတစ်ဖက်လှမ်းပြီးတော့အဖုံးလေးပြန်အုပ်ပြီးတော့ကြော်ပေးပါရရှင်။အခုလောက်စီတဲ့မြများလေးထွက်သွားပြီဆိုရင်တော့တော်လိုက်ပါပြီရှင်။ငါဟာအရင်ကြက်သွားလို့ရှိရင်လည်းဟင်းချလိုက်မယ်ဆိုရင်ငါဟင်းနဲ့မတူတော့မှာဆိုလို့ဒီလောက်နဲ့ပဲဆယ်လိုက်ပါတော့မယ်။ငါတန်90သားကိုအစီထုတ်တာစီတဲ့အများကြီးပဲရပါတယ်။အခုလိုမျိုးစီသေးတွေကြီးနေတဲ့အချိန်မှာဝက်စီထုတ်ပြီးတော့သုံးတာထက်အခု
ဒီမက်လင်ဂျင်၆ခုသုံးပါမယ်ဒီမက်လင်ဂျင်၆ခုပွားလာအောင်လို့ရေစိမ်းထားလိုက်ပါတယ်ဟင်းချက်ဖို့အတွက်အိုလေးပူလာပြီဆိုလို့ရှိရင်စီထဲပါမယ်ရှင်ငါကလည်းစီတွေထက်ထွက်လာအောင်မှာဆိုတော့စီကိုနည်းနည်းလေးပဲထည့်ပါတယ်စီပူလာပြီဆိုတာနဲ့ကြက်တုံနီလေးတဲ့အားလေးတွေအရင်ဆုံးထည့်စီတတ်ပါတယ်စီထည့်တာနည်းနည်းလေးနဲသွားလို့ခုနကတော့ငါကထွက်လာတဲ့စီလေးတစ်စုံလောက်ထည့်ထည့်လိုက်ပါတယ်
Jaton Nile, Muilabi, a young lane and Nelly Yalabi so you know, Jaton a pune, gin and nego, tell I parish. The Jaton pune, gin liriva, Muilalo, sita bibare, Jaton pu gin liriva, Muilabi so you know, Sanwe Moli, tell I pare. Bibi so you know, Mayoti, a same mo tevare. Mayoti, a same Nelly Piao Dwanglo, Nanelli Muibi pare. The Jatoni, a yam major dog and eat hama, Mago tebe bulu varation, Arama, Jaton sita de go, man at lane, kama, Jatoni ga, do madoa maba. Man in a pia amne, Nare go, a yatare, weanlo, she long amate de bene, Jaton sita de ne, Nago, lane yamlo, mwebe bulu varation. Nga saying so in all, Diniama, Gangali, Mulu yavare. ဒီငါကတော့ကြော်ရတာဖြစ်တဲ့အတွက်ငါကတော်တော်လေးအီနေတဲ့အနေထားဖြစ်နေပါပြီအဲဒါကြောင့်မလို့ငါတွေကြည်သွားမှာဆိုလို့အရင်မမွေရဲပါဘူးအိုးလေးကိုလှုပ်ယုံမဲ့လှုပ်ပေးပါတယ်ရှင်အခုလိုမျိုးနည်းနည်းလေးလှိမ့်ပြီးပြီဆိုတာနဲ့အနံလေးပုံမှုရအောင်လို့မဆလာလေးအုပ်လိုက်ပါတယ်ရှင်ပြီးပြီဆိုရင်တော့ငါများရဲ့အနေငယ်ထည့်လိုက်ပါတယ်ငါများရဲ့ထည့်တာကငါညီနံကိုတတ်တာစီပါတယ် ငါဟင်းတို့အသားဟင်းတို့ချက်တော့မယ်ဆိုလို့ရှိရင်ဒီချက်တော့စီတတ်တွေနဲ့အသားငါးတွေကိုရေလုံးဝမထည့်သေးဘဲနဲ့အရင်ဆုံးလိမ့်နေအောင်လို့စီတတ်ပေးဖို့လိုပါတယ်ပြီးပြီဆိုတော့မှရေထည့်ပြီးတော့ချက်မယ်ဆိုလို့ရှိရင်အသားငါးတွေလည်းအရသာဝင်တယ်လို့အသားငါးတွေကလည်းအသားဖွားဖွားကြမ်းကြမ်းကြီးမဖြစ်တော့ဘဲနဲ့ကြစ်ကြစ်လက်လက်ကလေးနဲ့စားကောင်းတဲ့အနေထားလေးရတာပါငါများရေထည့်ပြီးလို့အခုလိုမျိုးခက်
ရေထည့်လိုက်ပါတယ်ရှင်ရေရတော့ကိုလိုချင်တဲ့ဟင်းရည်အဖြစ်ကျဲအနေထားပုံမူတည်ပြီးတော့အဆင်ပြေတယ်လို့ထည့်လို့ရပါတယ်ရှင်ရေထည့်ပြီးပြီဆိုရင်တော့ဒီစေဘဝင်နဲ့မက်လင်ချင်ဖက်လေးတွေကိုတခါတည်းညှက်ထည့်လိုက်ပါတယ်ကိုမှာမက်လင်ချင်မရှိဘူးဆိုရင်လည်းဒီနေရာမှာမကြီးရည်လေးပဲဖြစ်ဖြစ်ချင်းစော်ကားဒီလေးနဲ့ပဲဖြစ်ဖြစ် မယဲမြားလေးနဲ့ပဲဖြစ်ဖြစ်အချင်းအရသာအတွက်ကိုအဆင်ပြေတာကိုထည့်ချက်လို့ရပါတယ်ရှင်ဒီလိုမျိုးအချင်းလေးတစ်ခုခုထည့်ချက်တော့မှငါးဟင်းငါးမအီပဲနဲ့စားလို့ကောင်းတာပါပြီးပြီဆိုတော့ねအဖုံးလေးအုပ်ပြီးတော့ခဏလောက်တည်တာပေးလိုက်ပါတယ်ရှင်အရသာအတွက်ဒါရှိငါးအမုတ်ကိုအနည်းငယ်ထည့်ပါတယ်ငါးမြားလေးလည်းထည့်တာဖြစ်လို့စားမထည့်ခင်မှာအရသာမြည်ကြည့်ပြီးတော့လိုအပ်တယ်ဆိုတော့မှစားအနည်းငယ
matu mapali di libi do te lai barishin. Di ngayu di zen ye mui re ane liyo asa iya da li ba se mi ro buen do ang lu apong li bian outa lai bari. Kana lao apong li obibi surane iya da li mi ji lai ba. Iya da ane ta yo hin ye ane ta ba gu se jai pipi so ye no. Nao zong ma shen nana li o lai barishin. Shen nana ma shi u so ye nana me o lu le ya bari. ရှမ်းနန်နန်လေးအုပ်ပြီးပြီဆိုတာနဲ့အနန်လေးတွေဟင်းနဲ့ဝင်သွားအောင်လို့အဖုံးလေးအုပ်ပြီးတော့မီးလေးပိတ်လိုက်ပါတယ်ရှင်။ကျမကစီပြန်မဟုတ်ဘဲနဲ့အခုလိုမျိုးစီကြံရေးကြံအနေထားလေးမှာပဲတော်လိုက်ပါတယ်ရှင်။အခုဆိုရင်တော့ရှမ်းနန်နန်အနန်တင်းတင်းလေးနဲ့ငါတန်းဟင်းလေးချက်သွားပါပြီရှင်။မက်လင်ချင်းလေးနဲ့ချင်းချင်းလေးချက်ထားတာဆိုတော့မအီပဲနဲ့စားလို့တော်တော်လေးကောင်းပါတယ်။ ငါတန်းကိုဒီတိုင်းချက်တာထက်အခုလိုမျိုးကြော်ပြီးတော့မှပြန်ချက်တာကငါရဲ့ညီနဲ့ပျောက်သွားပြီးတော့အသားကလည်းမမတင်းတင်းလေးနဲ့စားလို့ပူကောင်းသွားပါတယ်ရှင်။ဒီငါဟင်းလေးတစ်ခွက်နဲ့ငါပြည့်ရဲ့တို့စရာလေးနဲ့သာဆိုရင်တော့ထမင်းမိတ်မှသိကြပါတယ်ရှင်။ဒီ channel လေးကနေအိမ်မှာပဲအလွယ်တကူချက်စားလို့ရတယ်ဟင်းချက်နီလေးတွေစတိုက်တင်မင်းနေတာဖြစ်လို့ကျမရဲ့ဖြူ home cooking channel လေးကိုလည်း subscribe လေးလုပ်ပြီးအားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်။